ဘာဥစချစ်သူဆောင်တွေအာရံနဲ့အေးဝါလေအေးသူတို့ရဲ့အစာပြီးအခြေရေးတွေမှာချစ်သူတွေကံမကောင်းလိုက်တာအိုးဒီနေ့ထိပဲဒုမဲ့ထွေးပြီအခြေရေးတွေကံမကောင်းတာဒီနေ့ကဘာမှာနေစဉ်နေစဉ်နော်ချစ်သူဆောင်တွေနှစ်တန်းကျော်အခြေလန်းခီးမှာကြောခိုင်းသွားကြတယ်တဲ့ဒါတကယ်အမှန်ကန်ကင်းကနံမယ်အဲ့တော့ဘယ်လိုလုပ်မလဲအခြေရေးကြောခိုင်းတာဘယ်ကောင်းမလဲချစ်ချင်းတွေကုန်ဆုံးပေါင်ရိုက်သွားတာဘယ်လာကောင်းမှာမလဲအဲ့တော့ချစ်သူတွေအခြေလန်းခီးမှာရှင်လက်တွဲပြီးမြဲဖို့ဟိုးလွန်ခဲ့တဲ့နှစ်ပေါင်း3000ကျော်လောက်ကဂျူးလူမျိုးဂမ်ဘီယာပညာရှင်ကြီးတဦးတည်ထွင်သွားတဲ့ဟော်ဒီအခြေရေးမှာကံကောင်းနေတဲ့ဒလာဘာဆိုတဲ့အဆောင်ကြီးရှိတယ်။ဒါကိုကျွန်တော်တို့ချစ်သူတွေအတွက်ကံကောင်းစေဖို့ရည်ရွယ်လိုက်ပါတယ်။ချစ်သူကုသမြအခြေရေးမှာတန်းခင်းလန်းကိုရှောင်လန်းနိုင်ကြပါမယ်။